ရင်ဆုံးပဲနဲ့ဆန်အထုပ်ကိုရေနဲ့ဆေးကြောပြီးရေ1 လီတာထည့်ပေးပြီးပဲတွေနူးလာအောင်မိနစ်30စိမ့်ပေးရပါမယ်။မိနစ်30ကြာပြီးနောက်ချက်ပါမယ်။ Elva ကဒီမှာမြေပဲစီသုံးထားပါတယ်။ကိုကြိုက်တဲ့ကျန်းမာရေးနဲ့တင်တော်တဲ့စီသုံးလို့ရပါတယ်နော်။စီကိုထမင်းစားစွန်းတစ်စွန်းထည့်ပါတယ်။စီပူလာပြီးဆိုရင်နှုတ်စင်နာရဲ့ကြက်သွန်နီတစ်လုံးထည့်ပါတယ်။ကြက်သွန်ဖြူလက်ဖေးစွန်းတစ်စွန်းနဲ့ဂျင်းလက်ဖေးစွန်းတစ်ဝက်ထည့်ပါတယ်။ပြီးလာပြီးဆိုရင် Elva ကဆန်နွေးအနှင်းငယ်ထည့်ပါတယ်။နောက်အထုပ်ထဲမှာပါဝင်တဲ့မဆလာကိုထည့်ပါတယ်။ကလပဲအကြက်မုတ်ကိုလည်းရေနဲ့တေချာလေးပျော်သွားအောင်ဖြော်ပေးပြီးထည့်ပါတယ်။ဒါဆိုရင်အနှစ်လေးကပြစ်လာပါလိမ့်မယ်နော်။မိနစ်30လောက်စိမ့်ထားတဲ့ပဲနဲ့ဆန်အားလုံးကိုအနှစ်နဲ့ရောထည့်ပါတယ်။ကိုမီအေးနဲ့အညွန်တိုင်းမိနစ်30ခန့်အားလုံးကျက်သွားအောင်ထည့်ပေးပါတယ်။သုံးဆောင်တဲ့နေရာမှာ Elva ကတော့မွေးတာလေးကြိုက်တော့ကြက်သွန်ကြော်အနှဲငယ်နဲ့နန်းနန်းပင်နဲ့တမယာသီးလေးတစ်ချမ်းလေးထည့်စားပါတယ်။